ကျေးဇူးရှင်ကိုကျေးဇူးဆက်ကြပါ။ဗါတယ်လေ။ကျေးဇူးရှင်ကိုကျေးဇူးဆက်ကြပါ။ပြောကြည့်အောင်။ကျေးဇူးရှင်ကိုကျေးဇူးဆက်ကြပါဗျာ။ကျေးဇူးရှင်ကိုကျေးဇူးဆက်ကြပါဆိုတဲ့တရားတော်တရားကောင်းစဉ်ကဗါတယ်လေ။ကျေးဇူးရှင်ကိုကျေးဇူးဆက်ကြပါဗျာ။မြတ်စွာဘုရားကယတနာထိုက်တဲ့လောကမှာယရဏ5မျိုးဟောထားတယ်ယရဏဘယ်နှမျိုးနံပါတ်1ဘုရားယရဏလောကမှာလွန်စွာရခဲ့သည်နံပါတ်2ကတော့တရားဟောပုဂ္ဂိုလ်ယရဏလောကမှာလွန်စွာရခဲ့သည်နံပါတ်3ကတော့တရားသီနာလဲနိုင်တဲ့ပုဂ္ဂိုလ်ယရဏလောကမှာလွန်စွာရခဲ့သည်နံပါတ်4ကတော့တရားကျင့်တဲ့ပုဂ္ဂိုလ်ယရဏလောကမှာလွန်စွာရခဲ့သည်နံပါတ်5ကတော့သူကျေးဇူးကိုသီစာတတ်တဲ့ပုဂ္ဂိုလ်ယရဏလောကမှာလွန်စွာရခဲ့သည်လောကမှာရခဲ့တဲ့ယတနာ5ပါဘယ်နှပါလဲဘုရားဆိုတာရခဲ့တယ်ဘုရားတဆူတဆူပွင့်မှုလွဲ့ရလားဘယ်တော့တောင်ကျင့်ရတော့အ ਨੇ ဆို400သိန်းချင်းနဲ့ကဘာတသိန်းကြာကာလပါရမီတော်တွေဖြည့်ပြီးတော့မှကျင့်မှဘုရားတွေဖြစ်ရတယ်တရားမလို့ဘုရားယရဏလောကမှာလွန်စွာရခဲ့သည်တရားဟောတတ်တဲ့ပုဂ္ဂိုလ်တွေဆိုတာလေလောကမှာရခဲ့ပါတယ်တရားတွေဘုရားတွေဘလောက်ပွင့်ပွင့်တရားဟောပုဂ္ဂိုလ်တွေဘလောက်ပဲဟောဟောတရားတော်ကိုသိနာလည်နိုင်တဲ့ပုဂ္ဂိုလ်ဆိုတာလည်းပဲယရဏပဲအချို့သောလူတွေကျတော့တရားကိုမသိဘူးသိရလားတို့ဘုရားဘာသာတွေကတော့တရားပွဲတွေလုပ်ကြတယ်တရားတွေနာကြတယ်တရားကိုသိနိုင်အောင်ကြိုးစားကြတယ်ဒါကတော့အကုသိုလ်တရားဒါကတော့ကုသိုလ်တရားဒါကတော့ဖြူစင်တဲ့တရားဒါကတော့မဲညစ်တဲ့တရားလောကမှာတရားကအတုချုပ်လိုက်ရင်3ပါးပဲရှိတယ်ဘယ်နှပါးရှိတယ်3ပါးလိုက်ဆိုလိုက်မဲညစ်တဲ့တရားမဲညစ်တဲ့ဖြူစင်တဲ့တရားမြင့်မြတ်တဲ့တရားဘာလဲလဲမဲညစ်တဲ့တရားဖြူစင်တဲ့တရားမြင့်တဲ့တရားအတူချောလိုက်ရင်ဘယ်နှပါးပဲ3ပါးပါဘုရားအဲ့ဒါပိဋကတ်3ပုံပဲမဲညစ်တဲ့တရားဆိုတာမကောင်းမှုအကုသိုလ်ဒုစရိုက်ကိလေသာကိုခေါ်ဤမကောင်းမှုတွေဒုစရိုက်တွေအကုသိုလ်တွေကိလေသာတွေကိုဒါမဲညစ်တဲ့တရားဖြူစင်တဲ့တရားဆိုတာကုသိုလ်ကောင်းမှုဒုစရိုက်ကိုခေါ်ဤဖြူစင်တဲ့တရားဆိုတာကတော့ကုသိုလ်ရဲ့ကောင်းမှုရဲ့သူစိတ်ရိုက်ရဲ့ဘယ်နှပါလဲမြင့်မြတ်တဲ့တရားဆိုတာကတော့ပါရမီ10ပါးနဲ့စွန့်ခြင်းကြီး5ပါးကိုခေါ်ဤမြင့်မြတ်တဲ့တရားကဘာတွေလဲပါရမီ10ပါးစွန့်ခြင်းကြီး5ပါးကိုခေါ်ဤအဲ့ဒီတရား3ပါးပဲရှိအဲ့ဒီတရား3ပါးကိုတို့လူတွေကြင့်ကြတယ်မကောင်းမှုအကုသိုလ်ကိလေသာတွေကိုကြင့်မယ်ဆိုရင်မဲညစ်တဲ့တရားဖြစ်တဲ့အတွက်ကြောင့်ကိုယ်ပါမဲညစ်သွားဖြူစင်တဲ့အကုသိုလ်တွေကိုကျင့်မယ်ဆိုရင်တော့မိမိကဖြူစင်တဲ့လူဖြစ်သွားမယ်။မြင့်မြတ်တဲ့ပါရမီတော်တွေဖြစ်ကျင့်မယ်ဆိုရင်တော့မြင့်မြတ်သူမဖြစ်နိုင်ဘူးလား။ဒီနေ့တို့လုံငန်းပိတ်တဲ့ရက်ကာလမှာတို့တွေဟာတရားဝဲပြုလုပ်ပြီးတော့ဒါဗာတရားတွေကျင့်နေတာလေ။ဖြူစင်မြင့်မြတ်တဲ့တရားပြောကြည့်။ဒီလိုတရားဝဲမျိုးကိုလူပြည်ရောက်တဲ့လူသားတိုင်းလုံနိုင်ရဲ့လား။မလုံနိုင်ပါဘူးတဲ့အသိရှိတဲ့ပုဂ္ဂိုလ်တွေမှလုံနိုင်ပါ၏တရားတရားရှိတဲ့ပုဂ္ဂိုလ်တွေမှလုံနိုင်ပါ၏မြတ်စွာဘုရားဟောခဲ့တဲ့အတိုင်းဆိုရင်မြတ်စွာဘုရားဟောခဲ့တဲ့ယရဏ၅ပါးတရားဆိုရင်နံပါတ်3တရားသိနာလည်နိုင်တဲ့ပုဂ္ဂိုလ်ယရဏလောကမှာလွန်စွာရခဲ့သည်တဲ့တရားသိနာလည်နိုင်တဲ့ပုဂ္ဂိုလ်တွေမှလုံကြတာလူပြည်ရောက်တဲ့လူတိုင်းတရားကိုမသိဘူးကုသိုလ်နဲ့အကုသိုလ်မသိဘူးဖြူနဲ့မဲနဲ့မကွဲဘူးဥမာပေါ်မိစ္ဆာဒိဋ္ဌိတွေဆိုရင်ကုသိုလ်အကုသိုလ်တို့မှရှိလားမရှိဘူးတို့တွေသိတာကလေတကူပဲသိတယ်တို့ဘုရားသခင်ဖန်ဆင်းတဲ့ကြီးပဲလုပ်နေတယ်တကယ်တော့တို့တွေလူ့ဘဝကြီးရောက်လာတာဘုရားသခင်ဖန်ဆင်းလို့ရောက်လာတာလားကိုယ်ကုသိုလ်ကံကြောင့်ရောက်လာတာလားကဲခွေးဘဝနွားဘဝရောက်တဲ့တိရစ္ဆာန်လေးတွေသူတို့တိရစ္ဆာန်ဘွားရောက်တာဘုရားသခင်ဖန်ဆင်းလို့လားအကုသိုလ်ကံကြောင့်လားအကုသိုလ်ကံကြောင့်ပါဘုရားတို့ကဘုရားသခင်ကမွေးတာလားအမေကမွေးတာလားအမေမှာဆေးရုံတက်ပြီးပြဲနေအောင်မွေးတာဟုတ်တယ်နော်
အဲ့ဒါကိုအယူရင်းမအယူဘယ်လိုပြောလဲဘုရားသခင်မွေးတယ်ဘုရားသခင်မွေးရင်တို့အမေတွေမင်္ဂလာဆောင်ကြလို့ပါမလားမလို့ပါဘူးဒါလေးတွေလည်းတကယ့်အရှိတရားလေးတွေသိဖို့မလိုဘူးလားလိုပါတယ်ဒါကြောင့်မလို့တို့ပြိတ္တရဲ့လူဘဝရောက်တယ်နတ်ဘဝရောက်တယ်ဆိုတာကကုသိုလ်ကောင်းမှုကံတွေကြောင့်ရောက်ပါ၏ပရိစ္ဆေဘဝရောက်တယ်အပင်ငရဲ့ရကြတယ်ဆိုတာကမကောင်းမှုအကုသိုလ်ကံတွေကြောင့်ကြပါ၏ဒီလိုသိတဲ့အသိကလေးကဒါတရားအသိလို့ခေါ်တယ်ပါတိလို့ခေါ်တယ်ဒီအတိလေးတွေတော့မလိုဘူးလားလိုတာပေါ့ဒါကြောင့်တရားပွဲတွေမြများလုပ်ပြီးတော့တရားလေးတွေနာပြကြတရားမနာဘူးဆိုရင်တဲ့လူဘဝမှာဘာတိမလဲဘာမှမတိပါဟုတ်တယ်နော်လူဆိုတာတဲ့လူနှမျိုးရှိတယ်တဲ့တစ်ပါရမီဖြည့်နေတဲ့လူနှစ်အလကားနေတဲ့လူဘာလဲလဲပါရမီဖြည့်နေတဲ့လူဘယ်လူ ਆ ကောင်းလဲရှင်ပြန်အလုံးလုံးနေတဲ့လူနဲ့လကားနေတဲ့လူဘယ်သူကောင်းလို့ဒီလိုပါပဲပါရမီဖြစ်နေတဲ့လူဆိုတာမှာတန်ဖိုးရှိတယ်ဖြူစင်တဲ့တရားတွေရတယ်မြင့်မြတ်တဲ့တရားတွေကျင့်မိတာဖြစ်တယ်အလကားနေရင်အလကားလိုလူပဲဖြစ်မသွားဘူးလားဖြစ်သွားမယ်တဲ့နောက်တော့ကလူနှမျိုးရှိသေးတယ်လူဆိုတာတဲ့ယုံနေတဲ့လူနဲ့တုံးနေတဲ့လူဗါတယ်လဲတို့ဘုရားဘာသာတွေအခုယုံမနေဘူးလားယုံနေပါဗျာဘာတွေနဲ့ယုံနေရလဲကုသိုလ်တွေပြုပြီးတရားတွေနာပြီးတော့တန်တရားဝတ်တွင်းကလွတ်အောင်ယုံနေတာနဲ့မတူဘူးလားတူပါဗျာအပယ်လေးပုံကနေယုံနေတာနဲ့မတူဘူးလားဘသူအားကိုလဲကို့အားကိုကိုပြီးကိုကိုတိုင်းကုသိုလ်တွေမပြုဘူးလားပြုတယ်ဘုရားမိစ္ဆာတေးတွေကျတော့တရားမသိလိုက်တာလေယုံကိုမယုံဘူးသူကတုံးနေတာဘလို့တုံးလဲဆိုမွေးတာလဲတို့ဘုရားသခင်ကမွေးတယ်ကြွေးတာလဲဘုရားသခင်ကကြွေးတယ်တကယ်တမ်းကျော်ကုရန်ကိုလှုပ်ရှားရတာပါဟုတ်တယ်မို့လားဘုရားသခင်ကြွေးရင်တို့ဒီပစုံယုံနေစင်းစရာလို့မလားကြွေးလေဘုရားမွေးရင်ဘုရားကြွေးပေါ့ရလားမရပါဘူးဟုတ်တယ်နော်အဲ့တော့မွေးတာလဲဘုရားသခင်ကမွေးတာကြွေးတာလဲဘုရားသခင်ကကြွေးတာလဲကောင်းတာလှုပ်လို့မကောင်းတာလှုပ်လို့တဲ့ဘုရားသခင်ကိုတဲ့ကိုးကွယ်ရင်တဲ့ဘုရားသခင်ကတဲ့အပြစ်တွေကိုယ်စားအကုန်ခံပေးတယ်တဲ့သူတို့မှာဘာအပြစ်မှမရှိဘူးတဲ့အယူတွေမှားမနေဘူးလားကောင်းတာလို့လို့မကောင်းတာလို့သူတို့မခံရဘူးတဲ့သူတို့ဘာသာရဲတာဝင်းတဲ့သူတို့ဘုရားကကိုယ်စားခံပေးတယ်ဒါကောဖြစ်နိုင်ပါမလားကောင်းတာလို့လို့မကောင်းတာလို့လို့ဟုတ်လားကိုယ်မခံရဘူးဆိုရင်တော့ဂျလန်းကျွန်းစီရတော့နည်းနည်းတော့စမ်းကြည့်ခြင်းသေးမကောင်းတာလေးတစ်ခုလောက်စမ်းကြည့်ခြင်းဟုတ်ပါပြီကဲကလားဆိုလဲကလားလုပ်လိုက်မယ်ခရိယံဆိုလဲခရိယံလုံးလိုက်မယ်သူတို့ဘာသာတွေဝင်လိုက်မယ်သူတို့ဘုရားကိုလေတနေ့ဟိုအချိန်5သိန်း6သိန်းလောက်နန်းစတော့ရှစ်ခိုးပြင်မယ်အင်ရရှိတဲ့နှမတယောက်ပါထဲ့ပူဇော်ပြေအောင်မယ်ကြာလွန်တော့နှမပါလှူပြလိုက်မယ်ပူဇော်လိုက်ပြီးတော့မှအေးမင်းတို့ဘာသာတွေဝင်ထားပြီကောင်းတာလို့လို့မကောင်းတာလို့ငါမခံဘူးမင်းတို့ဘုရားခံဆိုပြီးတော့လေစိုးပြီးတစင်းနဲ့ဝုံမုံရွှေယူအာဘွားနေနေလောက်သွားပေးကြည့်စီပါရိုက်ခံရရင်ဘသူရိုက်ခံရမှာလဲကိုဂျလန်လူလစ်မှနန်းတာမဟုတ်ဘူးဆိုပြန်ငနေနေသွားဟုတ်တယ်နော်အဲ့တော့ဒုပိသတ်မြာခုပိစုံဗန်တက်တဲ့သူတို့မအသက်တက်ရင်ထောင်ချနိုင်နေသူတို့မသားမြာသွားခိုးရင်ပြဿနာမတက်နိုင်ဘူးလားအေးဒါကြောင့်မြတ်စွာဘုရားက၅ပါးသီလတွေမဟုတ်ဘူးလားကောင်းတာလို့လို့မကောင်းတာလို့လို့မခံရဘူးဆိုတာရှိလားမိကိုကိုင်းရင်ပူမှာပဲလောင်မှာပဲကလားကိုင်းလဲပူမာခရိယံကိုင်းလဲဗုဒ္ဓဘာသာကိုင်းလဲရှမ်းနေကိုင်းလဲဟိုတရိษံကိုင်းလဲဆလုံးကိုင်းလဲဘာကြောင့်လဲမိဟာပူလောင်တက်တဲ့သဘောရှိတယ်ပူလောင်တက်တဲ့သဘောကိုသွားကိုင်းမာတော့ပူပြီးလောင်ပြီးဘောဟုတ်ရလားထို့တူပဲတဲ့မကောင်းမှုအကုသိုလ်ဒုစရိုက်ဆိုတာပူလောင်တက်တဲ့သဘောရှိတယ်အပယ်လေးပုံကိုကြားရတဲ့သဘောရှိတယ်အဲ့ဒီတရားကိုသွားကျင့်ရင်ဘယ်သူခံရမှာလဲဒါလေးတွေသဘောပေါက်ဖို့မလိုဘူးလားလိုတယ်ဒါကြောင့်မလို့လေအစောတုန်းကမိစ္ဆာတေးကြီးတွေကလေကောင်းတာလို့လို့မကောင်းတာလို့လို့သူတို့ဘုရားဖန်ဆင်းတာသူတို့ဘုရားကယ်မှာဆိုပြီးတော့လေဘာမှမလုပ်ပဲတုံးပြီးတိတိုင်းကြီးနေသွားတယ်ယုံကိုမယုံပါဘူးယုံရဲ့လားဒါကြောင့်မလို့ဒုပရိသတ်တွေကကိုယ့်ကိုယ်ကိုယုံတတ်ဖို့ပရိသတ်ကြီးမလိုဘူးလားလိုပါတယ်ဒါကြောင့်မလို့တို့မြတ်စွာဘုရားကတရားကိုတည်နာလဲနိုင်တဲ့ပုဂ္ဂိုလ်ယန္တာလောကမှာအလွန်စွာရခဲ့သည်တရားဆိုတာတဲ့လူပြည်ရောက်တဲ့လူတိုင်းလဲမနာနိုင်ဘူးမသိနိုင်ဘူးသ
တိနာလေနိုင်တဲ့ပုဂ္ဂိုလ်ဆိုတာလေအဖိုးတန်အဖိုးထိုက်တဲ့ယတနာပဲဗါလေလေပြိတ္တကြီးအဖိုးတန်အဖိုးထိုက်တဲ့ယတနာပဲဒါကြောင့်မို့လို့တရားသိအောင်လုပ်ရင်လည်းပဲတရားနာရင်လည်းပဲမိမိဒီတစ်ဖြည်းဖြည်းနဲ့ယတနာလေးတွေထိုက်မသွားဘူးလားအဖိုးလေးတွေပြိတ္တကြီးတန်မသွားဘူးလားတန်သွားတာပေါ့ဒါကြောင့်မို့လို့လူလောကကြီးရောက်တဲ့လူသားတိုင်းဟာတုံ့ရမာလားယုံရမာလားယုံနေရင်မကောင်းဘူးလားကောင်းတာပေါ့တရားပွဲလေးတွေပြုလို့ဆရာတော်တို့ဆိုတရားပွဲလေးလုပ်ရင်ဝမ်းသာတယ်တရားပွဲလုပ်တာဟာမိမိပိဿုဗံတန်တရားကောင်းကျိုးတွေမဖြစ်နိုင်ဘူးလားပျော်တဲ့အခါမှာတဲ့လူတွေဟာနော်ကုသိုလ်လေးတွေနဲ့လည်းပျော်တတ်ရတယ်ကုသိုလ်ကိုမကြောက်ရဘူးဘာကိုမကြောက်ရဘူးကုသိုလ်ကိုကြောက်ရင်ချမ်းသာမှာကိုကြောက်တာပါပဲဘာကိုကြောက်တာတရားပွဲတွေပြုလုပ်ပြီးတော့လေတရားတွေများနာကြမယ်ဆိုရင်တရားပွဲဟာလေ10ခါလောက်များနာလိုက်ရင်တရားအသည့်က10မျိုးလောက်ရမသွားဘူးလားရသွားတယ်တရားပွဲပြုလုပ်ခြင်းပါပြီတရားနာရင်တော့ဇလန်းကျိုးဆရာတော်နီးလေးတွေပေးအောင်မယ်တရားပွဲပန်းလေးတွေပြင်ဒီလိုပန်းအစစ်ကလေးတွေပြင်ကြတော့ပန်းအတုတွေဟိုပလတ်စတစ်ပန်းတွေကော်ပါပန်းတွေတော့မပြင်ကြနဲ့တို့တဝယ်ဘက်မှာတဝယ်ဘက်မှာကောပပန်းတွေကြီးပြင်လို့တဝဲတို့ရေဖြူတို့ပလောပလောက်တို့မှလေအပြိုကြီးတွေကြီးဖြစ်ကုန်တာလမ်းယူမဲ့တွေကိုမရှိဘူးနော်ယောက်ျားယူမဲ့တွေကိုမရှိဘူးဖြစ်နေတာအပြိုကြီးဖြစ်ကြောင်းတရားနှစ်ပါးရှိတယ်တဲ့နံပါတ်1တဲ့အပြိုကြီးဖြစ်ကြောင်းကတော့ तू ကနံပါတ်1ဈေးကင်လို့အပြိုကြီးဖြစ်တာအပြိုကြီးကဘာကြောင့်ဖြစ်တာလဲလာတောင်းရင်လိုက်သွားတာမဟုတ်ဘူး तू ကဈေးရကင်သေးတယ်အမလေးလူများကစုံရဟင်းရများမှတ်နေလားပပကစုံများမှတ်နေလားအမလေး तू ပေါက်ဈေးရကြည့်ပါအောင်တော့ဒီခေကြီးရအမလေးတယောက်တယောက်ကို300နဲ့လာတောင်းတာအဲအဲ့ဒါဟိုကောင်က300မရှိဘူး340နဲ့လောက်ပါ350နဲ့လောက်ပါ तू ရှိတာလေးနဲ့လာတောင်းတော့သူကဈေးကင်ဈေးကင်တော့ဟိုမှမရှိမှမရှိတာမရှိတော့40 50နဲ့ပဲဆက်မတောင်းနိုင်တော့အဲ့မဲ့ဈေးဦးကျိုးသွားတာပေါ့ဒါနဲ့ပဲအပြူကြီးဖြစ်သွားဒုတိယအပြူကြီးဖြစ်ကြောင်းကတော့တရားပွဲတွေတော့လုပ်ပါရဲ့အပြူကြီးမတွေလုပ်တယ်နော်တရားပွဲလုပ်ပြီးတော့ဒီလိုပန်းအစစ်တွေမပြင်ဘူးသူကပန်းပလတ်စတစ်ပန်းတွေကော်ပါပန်းတွေသူကပြင်တယ်ကော်ပါပန်းဆိုတာလှတော့လှနေတာပဲအမွှေးအနှံ့ရှိလားကော်ပါပန်းတွေကမွှေးရောမွှေးရဲ့လားအပြူကြီးမတွေလည်းဘလောက်လာလာမွေးမဲ့လူရှိလားဒါကြောင့်တရားပွဲလုပ်တော့လုပ်ပါတရားလဲနာပါပန်းပြင်ရင်တော့အပြူကြီးမတွေမဖြစ်အောင်တခါတည်းပဲဘာပန်းလေးတွေလူမဲဒီမဲ့ပန်းအစ်လေးဆိုတော့ဟောလာလဲလာနော်မွေးကျနန်းကလည်းမရှိဘူးလားလူတွေလည်းမမြတ်နိုးဘူးလားဒါမှစောစောစီးအိမ်တော်တွေကြသွားအောင်လို့ဤစရာတည်းပြောတာပါယရနာကဘယ်နှပါရှိနံပါတ်3တရားသိနိုင်တဲ့ပုဂ္ဂိုလ်ဆိုတာလည်းပဲအဖိုးထိုက်တာနဲ့ယရနာထဲမှာမပါဘူးလားတို့ဗုဒ္ဓဘာသာတွေအကျင့်ရှိတယ်တရားတော်နာတယ်တရားတော်သိတယ်ရိတ်တာဝင်ဝင်ဆိုလည်းမဝင်ဘူးတရားကျင့်ကျင့်ဆိုရင်မကျင့်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးမရှိဘူးလားအကြောင်းမြတ်စွာဘုရားကနံပါတ်4တဲ့တရားကျင့်တဲ့ပုဂ္ဂိုလ်ယရနာလောကမှာအလွန်စွာရခဲ့သည်တရားသိပြီးတော့ကျင့်တဲ့ပုဂ္ဂိုလ်ကလည်းရခဲ့တယ်မရခဲ့ဘူးလားနံပါတ်5တဲ့သူကျေစုကိုသိစားတတ်တဲ့ပုဂ္ဂိုလ်ယရနာလောကမှာလွန်စွာရခဲ့သည်သူကျေစုကိုသိပြီးတော့ပြန်ပြီးတော့ဆက်တတ်တဲ့ပုဂ္ဂိုလ်လည်းပဲလောကမှာလွန်စွာရခဲ့သည်ကိုယ့်ကိုကျေစုပြုထားရင်ကျေစုကိုသိရမယ်အောင်မရမယ်ပြီးရင်ပြန်ဆက်နိုင်တဲ့ဒီနေ့ကျရင်တဖန်ပြန်မဆက်ရဘူးလားကျေစုရှင်ကိုကြောက်တွန်းရမှာလားအဲဒီကကြီးကတော့ကိုယ့်ကိုကူညီထားရင်လေနည်းနည်းတာတာနဲ့ကိုယ်ပြန်ပြန်ချသွားတယ်ဟုတ်တယ်နော်ဒါကြောင့်သူကျေစုကိုသိစားတတ်တဲ့ပုဂ္ဂိုလ်ယန္နာလောကမှာလွန်စွာရခဲ့သည်သူကျေစုကိုသိရမယ်ပြန်ဆက်တတ်ရမယ်အဲ့ဒီပုဂ္ဂိုလ်ကလည်းလောကယန္နာထိုက်တယ်တဲ့အခုလည်းပဲမြတ်စွာဘုရားကလူပြည်ရောက်လာတဲ့လူယောက်ျားလူမိန်းမတိုင်းသည်လူယောက်ျားလူမိန်းမတိုင်းရဲ့ကျေစုရှင်နှစ်ယောက်ရှိတယ်ကျေစုရှင်ဘယ်နှယောက်အဲ့ဒါကတော့တဲ့နံပါတ်1အတိတ်ကုသိုလ်ကံနဲ့နံပါတ်2ကတော့မိဘနှစ်ပါးဗာနဲ့ပါအတိတ်ကုသိုလ်ကံနဲ့
မိဘနှစ်ပါးသည်တို့လူတိုင်းရဲ့ကျေးဇူးရှင်ဘုသူရဲ့ကျေးဇူးရှင်လူပြည်ရောက်လာတဲ့လူယောက်ျားလူမိန်းမတို့သည်အတိတ်တုန်းကဒါနသီလကုသိုလ်ကောင်းမှုလေးတွေပါခဲ့တဲ့အတွက်ကြောင့်တဲ့လူဘဝကိုရောက်လာတာတို့တွေပြုခဲ့တဲ့ကုသိုလ်ကလေလူဘဝလောက်ပဲတန်နေနတ်ဘဝလောက်ဒီအောင်မတန်တဲ့အတွက်ကြောင့်တို့နတ်ပြည်လည်းမရောက်ဘူးမြမမင်းကြီးဖြစ်နိုင်တဲ့ကုသိုလ်တွေကလည်းမကြီးမားခဲ့တဲ့အတွက်ကြောင့်မြမမင်းကြီးကလည်းမဖြစ်ဘူးဖြစ်ရလားအပယ်ငရဲကြသွားနိုင်လောက်တဲ့အကုသိုလ်ကလည်းမများခဲ့တဲ့အတွက်ကြောင့်အပယ်ငရဲလည်းတို့ကြလားခုတို့ဘယ်ဘဝရောက်နေတာလူဘဝရောက်မနေဘူးလားရောက်နေတာလူဘဝတည်နေတယ်ဆိုတာလူဘဝလောက်ပဲတန်တဲ့ကုသိုလ်လေးတွေပြုခဲ့တဲ့အတွက်ကြောင့်တဲ့မြတ်စွာဘုရားကလူဘဝရောက်နေတာလူဘဝဆိုတာကောင်းနေတာမျက်အောင်ကြိုးစားပါလူဘဝဆိုတာဘာလဲလဲကောင်းနေတာမျက်အောင်ကြိုးစားပါပါရမီ7ပါးကျင့်သူများမြတ်ညာဧကန်တာဒုစရိုက်7ပါးကျင့်သူများရှုံညာဧကန်တာလူဘဝရောက်တဲ့လူယောက်ျားတိုင်းလူမိန်းမတိုင်းဒီတဲ့ကောင်းအဆင့်မှာရှိတယ်ဘာအဆင့်မှာရှိတယ်ဘာကြောင့်ကောင်းတာလဲအတိတ်ကုသိုလ်လေးတွေပါခဲ့လို့လူဘဝရောက်ပြီးတော့တို့မကောင်းဘူးလားဘယ်သူတွေနဲ့ရှင်ရင်ကောင်းတာလဲအပယ်လေးပုံသားတွေနဲ့ရှင်ရင်ကောင်းတာဘောငရေသားတွေနဲ့ရှင်ကြည့်မယ်တိရိစ္ဆာန်တွေနဲ့ရှင်ကြည့်ရင်တို့မကောင်းဘူးလားဒါဝိန္ဒာနတ်ပြည်ရနတ်သားနတ်သမီးတွေနဲ့ရှင်ရင်တော့တို့ကောင်းရလားလူဘဝဆိုတာကောင်းနေတာကောင်းနေတဲ့လူတွေဟာတဲ့အစောတုန်းကတရားသုံးပါးတည်းကလीမြတ်တဲ့တရားတွေနဲ့ပေါင်းလိုက်ပြီးမှကောင်းမြတ်ချမ်းသာဘာလဲလဲကောင်းနေတဲ့လူတွေကဘာနဲ့ပေါင်းပြီးဖို့လိုလဲမြတ်တဲ့တရားနဲ့ပေါင်းပြီးဖို့မလိုဘူးလားဖြူစင်တဲ့တရားနဲ့ပေါင်းပြီးဖို့မလိုဘူးလားကောင်းနေတဲ့လူယောက်ျားလူမိန်းမတွေကမြတ်တဲ့တရားဖြူစင်တဲ့တရားတွေနဲ့ပေါင်းပြီးလိုက်မှကောင်းမြတ်ချမ်းသာကောင်းနေတဲ့လူယောက်ျားလူမိန်းမတွေဟာရှုံးတဲ့တရားရုပ်နေတဲ့အကုသိုလ်တရားတွေနဲ့သွားပေါင်းပြီးလိုက်ရင်နဲ့ကောင်းရှုံးအပေရွာဘာလဲလဲကိုပြုတ်တဲ့အတိုင်းပဲနော်ကိုကကောင်းနေတယ်အတိတ်ကံလေးပါလို့ကောင်းတာကောင်းနေတဲ့လူတွေဟာလေဆောတော်ကမြတ်တဲ့တရားနဲ့ပေါင်းပြီးလိုက်မှကောင်းကနေမြတ်ဖြစ်မှာကောင်းမြတ်မှာချမ်းသာမှာဟုတ်တယ်နော်ခုကောင်းနေတဲ့လူတွေဟာကအလုံးလုံးမှတဝိဆာတဝိဆာထုတ်လို့ရမှာအလုံးမလုံးရင်ထုတ်ချင်လို့ရလားဘုရားသခင်ကယ်ပါလို့ရလားအမေဖေနတ်ငါတောင်းပန်လို့ရလားကိုယ်လုံးမှာကိုရမှာဒီသဘောအတိုင်းပဲเนาะကောင်းနေတဲ့လူတွေကမြတ်တဲ့တရားဖြူစင်တဲ့တရားနဲ့ပေါင်းမိလိုက်မှာကောင်းမြတ်ချမ်းသာရုပ်တဲ့တရားနှိမ့်တဲ့တရားတွေနဲ့သွားပြီးတော့ပေါင်းမိလိုက်မယ်ဆိုရင်တော့ကောင်းပြီးတော့ရှုံသွားမယ်ကောင်းရှုံကြီးမဖြစ်စေကြနဲ့ဘာရှုံကြီးလူဘဝမှာလေအရှုံတရား၉ပါးတောင်ရှိဘယ်နှပါးတောင်ရှိလူပြည်ရောက်လာတဲ့လူယောက်ျားလူမိန်းမတွေကနံပါတ်1တဲ့ဥစ္စာမရရင်ရှုံးတယ်။ဘာမရရင်ဥစ္စာမရရင်ရှုံးတယ်။တို့ဥစ္စာမရှိလို့ယူရီးယားရောက်လာတာဗော။ဂျလန်ညိုးဆရာတော်လည်းဥစ္စာမရှိလို့စလုံးရွာရောက်တာဗော။မှန်ရလား။ဥစ္စာမရှိတော့တို့မှမရှာရဘူးလား။လုပ်ငန်းတွေမဆင်းရဘူးလား။ဆင်းရတာဗော။ဥစ္စာမရှိလို့ဥစ္စာရှာတဲ့အခါမှာလေဒါနဆိုလည်းမလုပ်နိုင်တော့ဘူး။ကိုယ်စားဖို့ပဲရှာနေရတဲ့ဘို့ဖို့ပဲရှာနေရတယ်နေဖို့ပဲရှာနေရတယ်ကုသိုလ်တွေဘာမှမလုပ်နိုင်တခြားတယ်ပဲရှာနေတော့ကြာတော့လူပြိတ္တာလေးနဲ့တူမလာဘူးလားဂျလန်းကျုံးဆရာတော်ငငယ်ဘဝတုန်းက3တန်း4တန်း5တန်းဘဝတုန်းကဆိုရင်လေဆရာတော်မှာကြောင်းတာတက်ရတယ်စားကြာမရှိဘူးအိမ်ပြန်လဲသမင်းအိုးထဲမှာသမင်းမရှိဘူးအမေဖေကလည်းဆင်းရဲတွေနဲ့တော့သွားရှာနေတော့7နာရီ7နာရီနဲ့သမင်းဘယ်တော့မှမကျက်ဘူး2နာရီလောက်မှကျက်တယ်ဒါတော့မှသမင်းတအိုးပဲရတာဂျန်နာကကျုံသွားနေစားအမြဲတမ်းဘာဟင်းတဲ့ဆောင်ပဲပဲကြီးလို့ဟင်းတဲ့စားပဲကြီးလို့ပဲဟိုမှာစီဒီပါတွေခုမှဒီလိုစီပလင်းတွေပါတွေမာချန်ရောက်မှမြင်ဘူးတာငငယ်တုန်းကလေစီပလင်းတီတီကလေးတဲမှာစီရမရှိဘူးကတ်နေတာလေးကိုမနှဲလို့လောက်ရတာခေါက်ချထမင်းပကံလေးကိုကြတာမဟုတ်ဘူးသူကခေါက်ချမှာများတော့ကြကိုမကြတော့ဘူးအဲ့ဒါလေးနဲ့ပဲကြီးတော်လေးဖြူးပြီးတို့လိုလေးပဲစားရစားစရာမရှိဘူးကျောင်းကမနှဲတဲ့ရင်နေကင်းဖြဲ့နေကင်းတက်ရင်မနှဲပိုင်းဖြဲ့ရတယ်ဆရာမတားမှာခဏခဏခွင့်တောင်းวะကြာတော့လည်းပဲလीစားကြလည်းအိမ်မှာလည်းမရှိတော့မကြီးပင်မော်တက်ပြီးမကြီးသီးပဲခူးစားနေလိုက်တော့ဖုန်းကြောင်းသားလေးသွားပြီးတော့လည်းသမင်းလေးပါလीစားမလားသူကမျော့တယ်ကိုင်းနေကြောင်းသားတွေကလည်းအကျင့်ရုပ်တော့မကြွေးဘူးကိုကကိုငတ်တဲ့ကံကပါလာတာဟိုဗျာ
သွားပြီးမျောတယ်ကြီးစီကောင်းရင်လေဟိုခွေးတွေမျောသလိုပါပဲသွားမျောတယ်ငါကွင်းလေးကွင်းနေရမြတ်ចောင်းသားနေရမြတ်ဘုကသုံးတန်းလေးရဆိုငယ်သေးတာဘို့ဗျသွားမျောကျွေးကိုမကျွေးဘူးအဲ့ဒီလိုနဲ့ဆရာတော်တို့မှာစာရီတင်ရဟောចောင်းကိုမနဲ့တဲ့နေခင်ပိုင်းចောင်းဖြက်ဖြက်ပြီးဘာလို့ရတယ်မှတ်တော်တယ်သွားထင်းနေသွားခုတ်ထင်းစီတစီရအောင်ရွက်တစီကိုနှစ်ချက်ခွဲသွားយ៉ាងရတယ်ထင်းရွက်ရတယ်ဒီကောင်းလေးကထင်းရွက်တဲ့ကောင်းကစုံရွက်တွေသွားနှုတ်ဝက်တွေစားတဲ့ရွက်မှန်သမျှဂျလန်ကျုံးဆရာတော့အကုန်လုံးရောင်းဘူးတယ်နှုတ်ပြီးတော့အဲပစိုးကြီးနဲ့ထုတ်တထုတ်ကြီးပဲခေါင်းမှာရွက်ပစုံလုံးတွေချိုးရတာဒုပရိသတ်ကပစုံခွာရတာဆရာတော်ကပစုံလုံးတွေလိုက်ချိုးရတာကနန်းလုံးတွေစပါးခဲနဲ့မှလीတနေ့ကိုအလုံးပေါင်း150 185အလုံး200မိုးတွေရွာမိုးချိုးတွေပြစ်နေတဲ့ဂျားထဲမှာကလေးတယောက်တည်းဟိုးလက်ခဲနဲ့မှစားစရာမရှိတော့ဥစ္စာမရှိတော့လူဘဝဆင်းရဲတော့အော်ကုသိုလ်အကုသိုလ်မသိနိုင်ဘူးပြိတ္တာလေးလိုပဲစားဖို့တော့ကိုအဓိကထားပြီးမရှာရဘူးလားဘုရားဥစ္စာမရှိရင်လူဘဝကြီးမှာမရှုံးဘူးလားဒါကြောင့်ဒါနတွေပြုလို့မြတ်စွာဘုရားကမှာခဲ့တာဘုရားကတော့ရော့ရွှေတဲ့ပိတ္တာနှစ်ပိတ္တာတော့မပေးနိုင်ဘူးဘုရားပေးနိုင်တာကတော့ချမ်းသာတဲ့ဤကိုပေးတယ်ဗာနီးလဲချမ်းသာခြင်းဒါနကုသိုလ်ဒါနပါရမီတွေဖြည့်ကြပါအသက်ရှိရုပ်ချောခြင်းယင်သီလပါရမီတွေဖြည့်ဘာပါရမီတွေဖြည့်ဒုပိဒ္ဒတွေရုံမချောခြင်းမူလားရုံချောခြင်းလို့မပြင့်မူလားဘယ်ဆိုင်သွားပြင်냐အလုံးပြားတွေစီသွားပြင်သွားပြင်တယ်သွားပြင်တာလေဒုပိဒ္ဒရေချောလာသလားပူဆိုးသွားသလားမှန်တယ်ကြည်စမ်းပါဦးခေါင်းတွေမှာမီးတွေကိုတောက်တကြံနာနီးတွေလေမရေတောက်အနာမကန်ရေဘူးကိုယ်ပါလားလောက်မှာကြောက်ရဟုတ်တယ်နော်လှကျင်လို့သွားပြင်တာကြာတော့ဗာနဲ့တော်ဆလုံးမတွေနဲ့တူလားလှကျင်ရင်နဲ့ချောကျင်ရင်နဲ့မြတ်စွာဘုရားချောတဲ့လှတဲ့အကြောင်းကတရား၄ပါးရှိတယ်တဲ့နံပါတ်၁အဝတ်သင်္ကန်းဤလူဘာဒီလူအဝတ်သင်္ကန်းဥမ္မာတန်ဤချောတယ်ဆိုတော့အဲ့သင်္ကန်းလူခဲ့တာဥမ္မာတန်ဤကြားဘူးတယ်မို့လားအရန်ချောတယ်နော်ဆလုံးမလေးလိုပဲချောဩမရဏီချောတယ်ဆိုတာပိစိကဗုဒ္ဓါကိုသူ၃နှစ်ကြုံခံလို့ရလာတဲ့သင်္ကန်းကိုလှူလိုက်တာရှင်ဗျာတဲ့တပည့်တော်မွေးတော့ပါဘူးဗျာဒီဘဝမှာတော့တပည့်တော်တဲ့ရုပ်ဆိုးတယ်ဗျာတပည့်တော်ကြိုက်မဲ့ယောက်ျားလည်းမရှိပါဗျာစိတ်တော်တော်ပြတ်သွားဟန်တူတယ်ပေါ့နော်ဒါကြောင့်မို့လို့တပည့်တော်ဒီ၃နှစ်တာကြုံခံလို့ရလာတဲ့အဝတ်လျာကြီးကိုဂတိပါစာကြီးကိုသင်္ကန်းပြစ်လှူဒန်းပါတယ်ဗျာဤကုသိုလ်ကောင်းမှုတွေကြောင့်တပည့်တော်ဒီဖြစ်လျာဘဝတထေသမီးကလေးဖြစ်ပြစီဗျာရုပ်လဲပဲစပယ်ရှယ်ချောပါရစီဖရာရိုးရိုးမဟုတ်ဘူးနော်မပြုတ်မပြင်းမဲနဲ့တပည့်တော်ချောပါရပြီဗျာအဲ့ဒီလိုတပည့်တော်တလောကလုံးမှာသူကတလောကလုံးမှာသူတယောက်တည်းချောဆုံးစုကိုတောင်းလိုက်တာယုတ်ကလည်းပဲတပည့်တော်ကတလောကလုံးမှာမိမ့်မာတဲ့မှာရှင်လည်းပဲတပည့်တော်အချောလားဆုံးဖြစ်ရပါလို့ဤဖရာစုတောင်းပြီးတော့မှရှင်ဗျာတဲ့အဲ့ဒီလိုတပည့်တော်ယုတ်ချောဥစ္စာပေါ်နေတဲ့အချိန်မှာတဲ့တပည့်တော်ကိုတဲ့တွေ့မြင်သမျှတော့ယောက်ျားတွေအကုန်လုံးတွေ့မြင်ပြီးကြိုက်ပြီးတော့ယူကြပါစေဖရာစုကလည်းတောင်းတော့တောင်းတာဖလန်းဖလန်းထပြီးတော့ဟိုတောင်းပြည့်အဲ့တော့သင်္ကန်းလူပြီးတော့ပိစိကဗုဒ္ဓလူတယ်ဆိုတော့အကျိုးကမများဘူးလားအဲအဲ့ဒီမှာစုတောင်းတော့စုတောင်းကလည်းပြည့်တယ်ဥမ္မာတန်ဒီသွားဖြစ်တာตั้วပြေတော့လीအင်မတန်ချောလို့ဆိုသူမိဘတွေကတို့ဘုရားလောင်းတိဝိမင်းကြီးကိုဆက်တာလာတိဝိမင်းကြီးကလည်းဟေးအိုမာတန်ဒီဆက်တာနေပြီตั้วစံဖလန်းဖလန်းထလာအိန္ဒြေရှိလာตั้วကြည့်စံမိဘရားဖြစ်တတ်လာตั้วကြည့်ခိုင်းတော့ပုံတော်ဒီကအိမ်ပေါ်တက်ပြီးအိုမာတန်ဒီမြင်လိုက်တဲ့ကယူကုန်တာအဲ့ဒါအိုမာတန်ဒီကတော့ဟေးရှင်မင်းကြီးကလွှတ်လိုက်တယ်ငါ့ကိုမိဘရားကောက်ခိုင်းမို့ပဲဝမ်းမြောက်ဝမ်းသာသူ့စုတောင်းသူကမသိဘူးမေးเออลาลาลาဆိုပြီးအဲ့လိုပေါ့ထမင်းဝိုင်းနေပြင်ကျွေးတာပြင်ကျွေးတော့ပုံသားတွေကလေဥမ္မာတန်ဒီမြင်နေရအောင်ပဲသူ့စုတောင်းပြည့်ပြီးယူသွားတာမသိအဲပုံသားတွေကထမင်းစားရင်းနဲ့လေဘာလို့တမ်းမအောင်ထမင်းလောက်ကြီးလက်ထဲကနေအလောက်ကြီးယူလိုက်ပြီးတော့ပါစတဲ့မထုံရွက်ထဲထဲခေါင်းမော်တင်ဩဟိုထိုးထဲဒီထိုးထဲဥမ္မာတန်ဒီစုတောင်းကတော့တော်တော်ကိုရက်ဆက်လွန်းတယ်ဂျလန်းတို့မြင်လဲယူသွားနိုင်တယ်เออไอ้นี่มานี่နောက်ဆုံးတို့ဘုရားလောင်းတိဝိမင်းကြီးမြင်ပြီးတော့ယူယူမတော်ဘူးล่ะတိဝိမင်းကြီးကတိဝိမင်းကြီးอ่ะไอ้นี่มาปုံน้าတွေอ่ะยกมาပြီးတော့ရှင်မင်းကြီးတဲ့ဒီកောင်မမိမကောင်မပေါ့ဘာညာလျှောက်ပြောတော့တိဝိမင်းကြီးอ่ะမอยู่ไล่ဘူးစစ်သူကြီးอ่ะอยู่ไล่ก็စစ်သူကြီးမยาဖြစ်ตัวยอตะนี่ရှင်မင်းကြီးကတိုင်းပြည်လက်လဲတော့ဩမတန်ဒီယာလဲတွေ့မယ်
ငါလောက်ချောတဲ့မိမလောကရှိတာမဟုတ်ဒီရှင်ဘုရားဘာကောင်းမို့လို့လဲတော့ကျိန်းထားတာတွေ့မယ်ငါအကြောင်းတွေ့မယ်ဆိုပြီးတော့လေတိုင်းပြည်ကိုဆင်နဲ့လှည့်လေတဲ့အခါမှာအုံမာတန်ဒီကသူ့အိမ်ရှိဝရန်တာပေါ်ထွက်ပြီးတော့လေပန်းကျဲတယ်တိဝိမင်းကြီးသိအောင်အပေါ်ကနေလေဘာလုပ်ပြတယ်တော့မသိဘူးအဲတိဝိမင်းကြီးကိုပန်းလန်းကျတော့တိဝိမင်းကြီးအပေါ်မော့ကြည့်လိုက်တာတခါနဲ့မြင်ပြီးတော့တခါယူသွားပြန်ထိုးပြန်တော့လေဘုရားလောင်းတော့မှာယူတယ်တဲ့ဆူတောင်းဆိုတာကကြည်ချက်တော့ဟုတ်တယ်နော်အပြူကြီးမတွေဒီဘဝမရလို့တော့အုံမာတန်လို့တော့မလုပ်ကြပါနဲ့ချောယုံလောက်ပဲတောင်းယူအောင်လောက်တော့သွားမတောင်းပြကြနဲ့အဲ့ဒီမှာတို့ဘုရားလောင်းလဲတွတ်တွတ်ခအောင်ယူသွားပြီးတော့လေနန်းတော်ပြန်ပြီးတော့နန်းတော်အဆောင်မှာလေကရင်မောဘုံနဲ့ပြစ်ချလိုက်ပြီးဝင်ရမောက်ပြီးဆောက်ကောလက်ကောကိုပလက်ဆောက်ကောလက်ကောကိုလေအုံမဲရက်ကန်ရက်ကန်လို့ပြီးတော့အိုက်မဲအော်နေတော့တာအုံမာတန်ဒီအုံမာတန်ဒီအုံမာတန်ဒီဘာမှမစားတော့ဘူးတို့ဘုရားဆောင်တော်လို့ဖြစ်သွားတာအဲအဲ့ဒီလိုလေးအုံမာတန်ဒီအုံမာတန်ဒီနဲ့အော်နေတာတစ်ရက်လည်းမစားနှစ်ရက်လည်းမစားဒီတိုင်းကြီးအော်ပြီးယူနေတာအဲနှစ်ရက်သုံးရက်နေတော့လေမအော်နိုင်တော့ဘူးအုံမာတန်ဒီအုံမာတန်ဒီအော်ရင်ကနေဒန်တီပြုတ်သွားအုံမာအုံမာအစားမရှိဘူးလေဒန်အုံဒန်တီပြုတ်ပြီးအုံမာအုံမာနဲ့အော်ပြီးတော့နောက်ကြတော့သူမအောင်နိုင်တော့ဘူးအဲ့မှာအုံမာအုံမာအုံရနေမာပြုတ်သွားပြန်ရင်အုံအုံအုံဒီလိုကိုယူသွားတယ်ဒါအဝတ်သင်္ကန်းလှူဒန်းခဲ့တာအဲ့တော့ချောကျင်လာခြင်းရင်တဲ့အဝတ်သင်္ကန်းတွေလှူအဝတ်ဆိုတဲ့နေရာမှာလဲသင်္ကန်းကြီးမလုံးနဲ့သီလရှင်ဆိုရင်သီလရှင်ဝတ်ဆုံးစလုံးတွေဆိုရင်လည်းပဲဟောစလုံးအဖွားတွေအတွက်ဆိုရင်လည်းလုံချီလေးဒီခုစလုံးမားတွေကလည်းဆရာတော်တရားပွဲသွားရင်မှာလိုက်တယ်ဆရာတော်ဒီလိုအင်းကြီးယူခဲ့ပါတဲ့ကျိုးစာဆွဲပြတယ်စလုံးမတွေဘော်ဒီအင်းကြီးကျိုးစာဆွဲပြီးဒီလိုအင်းကြီးယူခဲ့ဆရာတော်မှာလိုက်သေးတယ်အဲ့ဒါအခုရန်ကုန်မှာအဲမနေ့တမယာမနေ့တုန်းကဒဝဲမှာတော့ဆရာတော်မှာဘော်ဒီအင်းကြီးတထုတ်လာလူသွားပြီးစလုံးတွေအတွက်စလုံးတွေအတွက်အဲသူကဆရာတော်တဲ့ငါတို့မှာဒါမျိုးခွင့်ဆရာမရှိဘူးတဲ့ဆရာတော်တဲ့အဲ့ဒါပြန်လာရင်ဒါမျိုးအင်းကြီးဝယ်ခဲ့မှာတဲ့ဝယ်ခဲ့မယ်ဝယ်ခဲ့မယ်အလူမဲ့လူမရှိတဲ့ဆရာတော်စူပါမားကတ်တွေသွားပြီးဖြုတ်ထည့်ရတာနော်အဲ့တော့အဝတ်သင်္ကန်းလေးတွေလှူရင်ဖြစ်လျာဘဝမချောဘူးလားချောတယ်တဲ့နံပါတ်1ဒေါသမထားနေဘာမထားနေဒေါသမထားမေတ္တာဘဝချောကိုချောကြမှာမေတ္တာလေးတွေပွားနေဒီရုပ်ကလေးကကြီးပြီးတော့မချောဘူးလားအဲနံပါတ်3ကတော့ဒုပရိသတ်ကြီးအစာအာဟာရသမင်းနေအခုမုံနေအစာအာဟာရတွေပေးလူကိုယ်ထူလိုက်တာလေးတွေသူတို့စားပြီးသူတို့ရုပ်လေးတွေတင့်တယ်ပြည့်ပြည့်အသက်တွေရှည်သလိုကို့မှာလည်းမတင့်တယ်ဘူးလားတင့်တယ်တယ်နံပါတ်4ကတော့လေနံပါတ်4ကတော့တပြက်စီးတွေလှည့်ပြီးတန့်ရှင်းရေးတွေလုံးကိုယ်နဲ့မဆိုင်ဘူးလို့မနေနဲ့ဩလမ်းမှာထွက်တပြက်စီးလဲနေအောင်မှာဒါကတန့်ရှင်းစင်ကြယ်အောင်ပြုလုပ်တဲ့အတွက်ကြောင့်ကို့မှာလည်းတန့်ရှင်းစင်ကြယ်တဲ့အကျိုးတွေမရဘူးလားဒါကချောတဲ့လှတဲ့တရားဒါလည်းပဲတို့တွေဒီလိုနေရာလေးတွေမှာကျင့်လို့မရဘူးလားရတာဗောဒုပရိသတ်များတရားဆိုတာကြင့်မယ်ဆိုရင်နေရာတိုင်းမှာကြင့်ခွင့်ရှိပါလေကိုကတရားကြင့်နည်းလေးတွေသိဖို့ပဲလိုတာမလိုဘူးလားမြတ်စွာဘုရားဆိုတာကတော့အတ္တိလိုနီးလန်းညွန်ပြထားတယ်ဒါကတော့လူပြည်သွားတဲ့လန်ဒါကတော့နတ်ပြည်သွားတဲ့လန်ဒါကတော့မြမပြည်ဒါကတော့နိဗ္ဗာန်လန်ဒါသမထဒါဝိပဿနာတရားတွေကြင့်ဒါကတော့ငရဲသွားတဲ့လန်ဒါအကုသိုလ်ကြင့်ငရဲသွားမှာပဲဖျားကတော့လန်းညွန်ပြယုံပဲကိုကိုတိုင်းလောက်ရမှာဘယ်သူလောက်ရမှာလူဘွားရဲ့ကျေးဇူးရှင်ကဘယ်နှစ်ယောက်ရှိနှစ်ယောက်ရှိတယ်တဲ့နံပါတ်1အတိတ်ကကုသိုလ်ကောင်းမှုတို့တွေဟာအတိတ်တုန်းကကုသိုလ်ကောင်းမှုတွေပါခဲ့လို့လူဘုံလူဘွားကြီးရောက်လာတာတဲ့မိဘနှစ်ပါးမွေးယုံတဲ့တည်းမရောက်ဘူးဒါလေးလည်းမှတ်တချို့ကတော့လေလူဘွားဘာကြောင့်ရောက်တာလဲအမေမွေးလို့ရောက်တယ်ကြီးပြောနေတာအမေမွေးတာကတော့ဟုတ်ပါတယ်ပထမမဟုတ်ဒုတိယအမေကသူ့ပိုက်သေးကိုဝင်လာမှမွေးလို့ရတာဝင်မလာရင်မွေးလို့ရလားအဲ့အမေပိုက်သေးကိုကလလာရေကြီးလေးနဲ့လေဟိုပရိသန်တွေဝင်ရင်ပရိသန်တွေအနေနဲ့ဝင်လာဖို့ရာကနံပါတ်1မလိုဘူးလားအဲ့လိုမိဘဝန်နဲ့ပရိသန်တွေနေဖို့ရာအတွက်အတိတ်တုန်းကပြုခဲ့တဲ့ကုသိုလ်ကောင်းမှုပါမှာအဲ့ကုသိုလ်လေးကသွားမင်းလူဘဝနဲ့တန်နေလူမိဘဝန်ပရိသန်တွေနေချမ်းသာမယ်ကံပါရင်သွားသမတဝန်ဘယင်မျိုးဆိုရင်သွားဩဟောမရှင်ဘယင်မိဖုရားကြီးမှာပရိသန်နေနေဆင်းရဲမဲ့ဇာတာပါတော့သွားဆလုံးမပိုက်တဲ့ပရိသန်နေနေဟုတ်တယ်မလား
သူတို့ဘာကုသိုလ်ကောင်းမှုတွေကိုမနာလိုဝန်တိုခဲ့တဲ့ခါတော့သွားခွေးမပိုက်တဲ့ပရိသတ်တွေနေမစင်စားရပြီဟုတ်တယ်နော်ကံကပြစ်ချတယ်ဘာကပြစ်ချတယ်တတဝါတွေဒုက္ခရောက်နေတာအဲ့ကံနှစ်ပါးပဲတန်တရားလဲနေတာလေကံနှစ်ပါးပဲဘာကံနဲ့ဘာကံလဲကုသိုလ်ကံနဲ့အကုသိုလ်ကံကုသိုလ်ကံနေများရင်လူပြည်နတ်ပြည်ဂျမပြည်တက်သွားဗျာအကုသိုလ်ကံနေများတော့အပယ်ငရဲ့တိရစ္ဆာန်ဆင်းသွားဗျာဟုတ်တယ်နော်ကုသိုလ်တွေလုံးလိုက်တက်သွားလိုက်အကုသိုလ်တွေလုံးလိုက်အောက်ဆင်းလိုက်နဲ့ဘာဖြစ်နေရလဲတန်တရားလည်းမနေဘူးလားဒါကြောင့်မြတ်စွာဘုရားကအစမတင်တန်တရားဆုံရင်ဆန်ရင်တို့မျောလားတန်တရားကြီးကအစမထင်ခဲ့ဘူးတို့ဘယ်တုန်းကလူတွေဘယ်တုန်းကတရားတွေဖြစ်ခဲ့လိုက်မှန်းကိုမသိဘူးဆုံလိုက်ဆန်လိုက်အပေါ်ဆင်းလိုက်အောက်တက်လိုက်နဲ့မျောလာခဲ့တာတဲ့ဒါကြောင့်မို့လို့တို့တိယမှာကလူဘွားရောက်လာတဲ့ဆိုတာကအမေမွေးလို့တင်မဟုတ်ပါဘုရားသခင်ဖန်ဆင်းလို့လည်းမဟုတ်ပါအတိတ်ကကုသိုလ်ကံကလူဘွားကိုပြစ်ချတယ်ဘယ်ဘွားကိုပြစ်ချတယ်လူဘွားပြစ်ချလူပိတ္တန်နေနေဟောဒုတိယနေနဲ့မိဘနှစ်ပါးကမမွေးလိုက်ဘူးလားဒါကြောင့်မို့လို့လူတွေရဲ့ကျေးဇူးရှင်အစ်စ်ဆိုတာကအတိတ်ကုသိုလ်ကံနဲ့မိဘနှစ်ပါးဘာနဲ့ပါအတိတ်ကုသိုလ်ကံနဲ့မိဘနှစ်ပါးဟုတ်ကောဟုတ်ရဲ့လားမိဘနှစ်ပါးကြီးဆိုရင်မှန်မှမလားမှန်ပါဗျကံကြီးဆိုရင်ကောမှန်မှမလားကံလေးတော့ပါပါကြီးမိဘနှစ်ပါးကလည်းပဲပဋိသင်္ဍနေလိုက်ဖြတ်ချလိုက်ဆိုရင်လူဖြစ်ပါအောင်မလားအဲ့ဒါမှရှိသေးတယ်နော်ဒါကြောင့်မလို့အတိတ်ကံကောမိဘနှစ်ပါးကောအကျိုးအကြောင်းညီညွတ်လို့တို့တွေလူဘဝရောက်လာတယ်အဲ့ဒါကိုတို့ကသိပြီးတော့တဲ့ဩလူဘဝရဲ့ကျေးဇူးရှင်ဆိုတာတကုသိုလ်ကံနှင့်မိဘနှစ်ပါးသိပြီးတော့အဲ့ကျေးဇူးရှင်ကိုဘာလို့ရမှာကျေးဇူးပြန်ဆက်ရမှာမလုပ်ရမှာကျေးဇူးဆက်ကောဆက်ကြရဲ့လားလူဘဝမှာလဲကုသိုလ်တွေပြန်ဆက်မယ်လူဘဝမှာဘာတွေဆက်မယ်ဒုတိယအသက်ရှင်အသက်ရှင်တန်ရန်အတွက်ထမင်းနေမစားဘူးလားတခါတည်းစားရလားနေ့တိုင်းစားလားတခါတည်းစားပြီးနေရင်နေ့တိုင်းမစားရင်တည်သွားမှာတည်သွားနိုင်ဘူးလားဒီနေ့လဲစားရတာမနေ့ကလည်းစားရမှာအဲလူအသက်ကိုဗာနဲ့ဆက်ရတော့ထမင်းအဟာရတွေနဲ့ဆက်နေရသလိုတဲ့လူဘဝနတ်ဘဝလို့ခေါ်တဲ့ဘဝကောင်းရဲ့အသက်ကိုလည်းပဲကုသိုလ်တွေနဲ့ဆက်ရတယ်ဗာဒီနေ့တနေ့ကိုလေအနည်းဆုံး၅ချိန်လောက်ယင်ထဲမှာရောက်အောင်လုပ်ဘုရားသာသနာလေးတည်တယ်ဆိုတာနှစ်မျိုးရှိတယ်ဘုရားသာသနာအပြင်မှာတည်တာတစ်မျိုးယင်ထဲမှာတည်တာတစ်မျိုးဘုရားသာသနာအပြင်မှာတည်တယ်ဆိုတာရွှေကုံဘုရားတို့အခုမြတ်ဘုရားတို့ဟုတ်တယ်နော်အဲကြောင်းနေကံနေစီတီတွေတိတ်နေဟောတွေ့လျာမြင်လျာရှ िख ိုးစရာတွေအာဒါဘုရားသာသနာအပြင်မှာတည်တာဘုရားသာသနာယင်ထဲမှာတည်တယ်ဆိုတာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားဆုံးမလိုက်တဲ့တရားတော်တွေကိုယင်ထဲမှာထည့်ပြီးတော့နှလုံးသွင်းဆင်ခြင်ပြီးကြင့်ကြံတာကတော့ဘုရားသာသနာယင်မှာတည်တာဘုရားသာသနာဟာအပြင်မှာတည်ဖို့လဲလိုတယ်ယင်ထဲမှာတည်ဖို့လဲပဲမလိုဘူးလားအပြင်မှာတည်ပြီးယင်မှာမတည်ရင်လဲရှုံးတယ်ရှင်ထဲမှာတည်ပြီးတော့ဘုရားသာသနာအပြင်မှာမရှိတော့ဘူးဆိုရင်လည်းမရှုံးဘူးလားဒါကြောင့်ဘုရားသာသနာအပြင်မှာကောရှင်မှာကောနှစ်ခုလုံးပြိဋ္ဌာန်များတည်နိုင်အောင်ကြိုးစားရဖို့လည်းမလိုဘူးလားဘုရားသာသနာရှင်ထဲမှာတည်အောင်လုပ်ဖို့ကလွယ်လွယ်လေးတယ်မနေ့ကလုပ်ငန်းသွားကနေဆိုရင်မိမိတို့ဟောဟောင်းမှာအခန်းလေးထဲမှာဟောဘုရားရှင်လေးကိုရှေ့ခိုးလိုက်ရှေ့ခိုးပြီးမြတ်စွာဘုရားတပည့်တော်တို့အလုသွားပါတော့မယ်ဘုရားရေတောက်တော်ရေလေးကတ်လိုက်တတိလေးတွေကတ်လိုက်ရှိတာကတ်ဟုတ်တယ်နော်ပန်းရှိလေပန်းလေးလူလိုက်မြတ်စွာဘုရားပန်းလေးလူပြီးတော့30တပုံတတော်ဝါးကြီးရေလိုအေးလိုပန်းလိုမွေးကြပါစေမေတ္တာလေးတွေပို့လိုက်မရဘူးလားမြေကြီးမာနေတတော်ဝါးကြီးရေထဲမာနေတတော်ဝါးကြီးအာလုံးချမ်းမှာချမ်းသာကြပါစေကိုပို့ရတယ်လို့ပို့ပို့ပြီးရတယ်မြတ်စွာဘုရားတပည့်တော်တပည့်တော်မှာတရဏဂုံသုံးပါးခံယူခဲ့ပါတယ်ဘုရားဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခါတရဏံကိစ္ဆာမိပါဘုရားမြတ်စွာဘုရားတပည့်တော်တပည့်တော်မှာဒီနေ့၅ပါးသီလစောက်တည်ပါဤဘုရားဒိဋ္ဌံလိုက်ဟုတ်တယ်နော်သူများတဲ့မတတ်ပါသူများဥစ္စာမခိုးပါသူများအိမ်ယာမမားပါမူသားလိန်ညာမပြောပါအယက်သေးစာမတောက်ပါဖရာဣတိပိသောဘဂဝါလမ်းသွိုင်းရွတ်သွားမရဘူးလားအဲ့ဒါဖရာသာသနာယင်မာတီလိုက်တာပဲဘယ်မှာတီလိုက်တာလုတ်တက်ရင်လေကုသိုလ်တွေကအလကားနေရမနေဘူးလားမြတ်စွာဘုရားသာသနာတော်အတွင်မှာလူလာပြရတယ်ဆိုတာတဲ့ကုသိုလ်ထုတ်ကြီးပေါ်မှာပါရမီထုတ်ကြီးပေါ်မှာတက်ထိုင်ထားတာနဲ့တူတယ်ယူတတ်ရင်အသိရှိရင်ကြိုက်တယ်လို့ဆွဲထုတ်ကုသိုလ်တွေပါရမီတွေမရနိုင်ဘူးလားရနိုင်တယ်ဟုတ်တယ်နော်ဒါကြောင့်မို့လို့လေကုသိုလ်ကိုပြန်မြင်ရတယ်မြင်ပြီးတော့ဩ
လူဘဝနတ်ဘဝအသက်ဆက်နိုင်ဖို့ရာအတွက်ကတို့တည်းအတိတ်တုန်းကကုသိုလ်ကိုကျေးဇူးပြန်ဆက်ရမယ်ဟောဒီသဘောလေးပဲဟောကုသိုလ်တွေပြန်ပြီးပြုတ်ပေးလိုက်အတိတ်ကံနဲ့ပစ္စုပန်ကံတရားထိုးပေးလိုက်တယ်အဲ့တော့ဒီတရားလေးရှည်သွားသမျှတရားပေါ်မှာလျှောက်သွားနိုင်တယ်တရားကမထိုးဆိုရင်ပြက်ပြီးတော့ဒီနားတွေကအောက်ပြုတ်ကြမှာအပယ်လေးပုံပြန်ရောက်သွားနိုင်တယ်မရောက်နိုင်ဘူးလားသူကနိဗ္ဗာန်တော့လူကျင်တာနိဗ္ဗာန်ဆိုတာအဝေးကြီးလူသေးတယ်နိဗ္ဗာန်ဆိုတာနီလာဝေးလားအဝေးကြီးလူသေးတယ်အင်မတန်နူးညံ့တဲ့တရားသိမ်မွေ့တဲ့တရားမြင့်မြတ်တဲ့တရားဖြူစင်တဲ့တရားသိနိုင်ခဲ့မြင်နိုင်ခဲ့တဲ့တရားပြည့်တဲ့တရားနိဗ္ဗာန်ရဖို့ကဝေးတယ်နိဗ္ဗာန်မရမီလူဘဝနတ်ဘဝမြမဘဝတွေရဖို့မလိုဘူးလားလူချမ်းသာနဲ့ချမ်းသာတွေရဖို့မလိုဘူးလားလိုတာပေါ့အဲ့လူချမ်းသာနဲ့ချမ်းသာဘဝလေးတွေမှာယက်တည်နိုင်အောင်ကအတိတ်ကုသိုလ်ကံကျေးဇူးရှင်ကိုကျေးဇူးပြန်ဆက်ရှင်းပြရင်ကုသိုလ်တွေပြန်ဆက်ပေးလို့ပြောတာဘာတွေပြန်ဆက်ပေးဒါကနံပါတ်1ကျေးဇူးရှင်ကိုကျေးဇူးဆက်လိုက်တာနံပါတ်2ကျေးဇူးရှင်ကတော့မိဘနှစ်ပါးကျွေးထားတဲ့အဖေမွေးထားတဲ့အမေကိုတဲ့ဥစ္စာပစ္စည်းတွေပေးပြီးကျွေးပြီးတော့ကျေးဇူးဆက်ပါဝိယာဝိဇာတွေပြုလုပ်ပေးပြီးတော့ကျေးဇူးဆက်ပါကုသိုလ်တွေပြုလုပ်ခိုင်းပြီးတော့ကျေးဇူးဆက်ပါတရားတွေနာခိုင်းပြီးတော့ကျေးဇူးဆက်ပါအဲ့ဒီလိုကျေးဇူးဆက်မယ်ဆိုရင်မိဘပေါ်မှာလည်းကျေးဇူးဆက်ရမကြဘူးလားအဲကြောင့်မလို့ဒီနေ့ဆရာတော်ဟောတဲ့တရားတော်ကဘာလဲလဲကျေးဇူးရှင်ကိုကျေးဇူးဆက်ပါဘာလဲလဲကျေးဇူးရှင်ကဘယ်နှစ်ယောက်လဲဘာနဲ့ဘာနဲ့လဲအတိတ်ကုသိုလ်ကံနဲ့ပစ္စုပန်မိဘနှစ်ပါးအတိတ်ကုသိုလ်ကံကိုကျေးဇူးဆက်သွားပြီးကုသိုလ်တွေဆက်နေမယ်ဆိုရင်ကုသိုလ်တွေပြုပြီးသားဖြစ်တယ်မိဘကိုလည်းလှုပ်ကြွေးပြီးသားဖြစ်တယ်ကဲကုသိုလ်လည်းပြုမိဘလည်းလှုပ်ကြွေးတဲ့သားသမီးသည်ယန္နာမထိုက်ဘူးလားထိုက်ပါတယ်အဖို့တန်ပါတယ်ဒါကြောင့်မလို့ကျေးဇူးရှင်ကိုမြင်အောင်လဲကြည်ပါကျေးဇူးတွေဆက်နေအောင်လဲကြိုးစားပါလို့တိုက်တွန်းနေပဲတရားဤကုံအဆုံးသတ်ကြရအောင်အားလုံးလက်အုပ်ကြည့်ပါတိတိတံလောကနာဒိနာကျေးဇူးရှင်ကိုကျေးဇူးဆက်ပါဓမ္မဒေသနာတကေဇံယောသုတ်တဝါနာသာရုသာဒုတိပါတထဘောတော်ဓမ္မချိခင်စိတ်ကောင်းဝင်၍တရားနာလာကြတယ်တရားနာပရိသတ်ပေါင်းဥဒ္ဒရောကောင်းတို့ဒုံမေဓမ္မလိုလားကြတယ်အသင်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်လောကနာဒိနာလူသုံးပါလို့ရဲ့အာဒာမိတွဲကိုကွယ်ရာအစီဖြစ်တော်မူတဲ့မြတ်စွာဘုရားသည်တိတိတံကောင်းစွာမဲ့သွေဟောကြတော်မူပါပိဒါသောကျေးဇူးရှင်ကိုကျေးဇူးဆက်ပါဓမ္မဒေသနာအတိတ်တုန်းကလူဖြစ်အောင်ထောက်ပံ့ပေးတဲ့ကုသိုလ်ကောင်းမှုကိုဆိုးတဲ့ကျေးဇူးရှင်ကိုမြင်အောင်ကြည့်ပြီးတော့ကျေးဇူးတွေတပံပြန်ပြီးတော့ဆက်တော်အပြင်ကုသိုလ်တွေပြုလုပ်ကြပါပိစုပန်မိဘနှစ်ပါးမွေးထားတဲ့ကျေးဇူးကြွေးထားတဲ့ကျေးဇူးတွေလည်းသိပြီးတော့တပံမိဘနှစ်ပါးကိုလည်းကျေးဇူးတွေဆက်ကြပါလို့အမည်ရှိတဲ့ဣတိယဒေသနာတော်မြတ်ကိုတကယ်သာယေဝါကောင်းမှုရည်စွာသာလင်းသုတ်တဝနာကြာကြနာကြမှတ်သားကြပြီ၍တာရုသာတို့ဒီမဲ့ဖို့နိဗ္ဗာန်ရပါလို့ဘယ်နာပြုတောင်းဆိုဆိုကတာရုသာတို့၍ဘာတတာသုံးချိန်သုံးခါနှုတ်မြဲဟာ၍ဆိုလိုက်ကြကုန်ရာတည်း